အသိပေးပံကြခြင်းဒီအောင်စုသမ္မတမြန်မာနိုင်ငံရဲ့ကိုဗစ် -19 ရောဂါဖြစ်ပေါ်မှုအားကာကွယ်တရုတ်ကုသရေးကိစ္စများကိုသင်ဆက်အပြတ်အရှင်ဟုန်ဖြင့်ကြိုးပမ်းဆောင်ရွက်လျက်ရှိပါသည်ကိုဗစ် -19 ရောဂါနှင့်ပတ်သက်၍ကာကွယ်ထိန်းချုပ်ရန်အတွက်အရန်ကာလရုပ်ပြင်များဖြစ်သည့်တဲ့ရဲ့လေးက2020ရင်းနေမှာ19ရဲ့လေးက2020ရင်းနေသည်မိသားစုကျမရေးအသာသာဝယ်ရေးကိစ္စရဲ့များမှဆွဲ၍နေရင်မြန်မာတို့ဆက်ခွာသွားလာခြင်းပြုကြပဲဒီနေ့နေ့၌ဒီကံပြီးခြင်းဖြင့်ကိုဗစ် -19 ရောဂါတိုက်ခိုက်ရေးလုပ်ငန်းစဉ်များတွင်ပါဝင်ကူညီဆောင်ရွက်ကြရဖြစ်ပါသည်ဒီကမိသူများမှအသာသာကိုများနဲ့စေဝါများဝယ်ယူစင်ပြေနေရန်အတွက်ဒီများဒီဝတ်တင်တာများသတို့ဆိုင်များနဲ့သေဝါပစ္စည်းဆိုင်များကိုပိတ်သိမ်းခြင်းမပြုဘဲပုံမှန်ရောင်းချပေးသောမည်ဖြစ်ပြီးဒီဝေရာတွင်မိသားစုဝင်ထဲမှတခုသို့မဟုတ်အ ਨੇ လုံးအင်အားဖြင့်သွားလာဝယ်ယူခြင်းမဖြစ်မနေတောင်းရမ်းမိကိစ္စများတွင်အ ਨੇ လုံးအင်အားဖြင့်သာတောင်းရခြင်းဖြင့်လိုက်နာကူညီတောင်းရပေးကြပါရန်နှင့်ယောဂါကာ